သာဝနာအမှုခံကြမယ်ဘုံမိဒ္ဓဟာတို့ကိုနှောင်းအတိတ်အခါကအယိတ်ရှင်ကထုံးပမာပြရတယ်သုံးသာဒနာအမြင်တရာဇောကြွားရှာတဲ့ဘယင်းဓမ္မတောကရာဇာဟာကာမောကကိုယုံပြီးတရားချိန်ဆတာဖြင့်ပါမဟိနသမိသင်္ကမိတာတို့ကိုထိပလင်ရိုက်ကြမှာသင်္ကန်းအစရှင်ပန်းပရိခေယအစုံနဲ့ရှင်လန်းစွာစိတ်အာရမဏအဖုံးကိုဥပမာမှုရပါလေအလူဒါယကအသီးသီးနဲ့ညာတကာတစုတို့မှာပါဒနာပြုဖို့ပါရမီမကွာရာရောက်သာဂိယလာတကူအလျံကျွားနိုင်တဲ့မျိုးမြန်မရှေးစကားမလိဖဲကိုးသားအစ်စ်ဘုံတဝိုက်တန်တရားမှာကြုံကြိုက်ရလာတာနောက်အရှိအစင်မကွာပြောရမှုကိုင်အောင်စီမင်္ဂလာဆုံးတဲ့ပြောတာကြားမယ်Thank you.
ဗုဒ္ဓမြတ်စွာဘုရားရဲ့သာသနာမွေခံယူပြီးတာ